မင်္ဂလာပါရှင်ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာလေးကတော့အခုလာမယ့်ဖေဖော်ဝါရီလ22ရက်မနက်ဖြန်နဲ့22ရက်23ရက်နေ့တွေမှာတယ်လီဖုန်းလိုင်းတွေပြတ်တောက်တာတွေဖြစ်နိုင်တယ်ဆိုတဲ့အကြောင်းအရာလေးပါအခုလာမယ့်22ရက်22ရက်23ရက်တွေကိုအရာပိုင်းတွေကအရေးပေါ်ကာလသတ်မှတ်ပြီးအဲ့ဒီရက်တွေမှာဖုန်းလိုင်းတွေအချိန်မြင့်ပြတ်တောက်ဖို့ရှိတဲ့အတွက်တယ်လီဖုန်းအန်စာဂျာကန်ဆက်သွယ်ရေးဆက်တွေကိုအစဉ်အသိအသုံးပြုနိုင်အောင်ပြင်ဆင်ထားရှိဖို့နေမီဒေတာအသေးသေးမှရှိတဲ့ရဲစခန်းတွေကိုအရာပိုင်းတွေကစာပေးပို့ညွှန်ကြားထားတယ်လို့သိရပါတယ်အဲ့ဒီညွှန်ကြားချက်ထဲမှာနေမီဒေတာအသေးသေးကရဲတပ်ဖွဲ့တွေအနေနဲ့နေမီတော်ရဲတပ်ဖွဲ့ဌာနချုပ်နဲ့ရေးပေါ်ကာလမှာအဆက်အသွယ်မပြတ်ဖို့အတွက်ဖုံးမဟုတ်တဲ့တခြားခြားကန်ဆက်သွယ်ရေးဆက်တွေကိုအသုံးပြုဖို့နဲ့အဲ့ဒီရဲတွေမှာသက်ဆိုင်ရာစကမ်းမှုတွေကနေမီတော်ရဲတပ်ဖွဲ့ဌာနချုပ်ကိုတတ်မှတ်ချက်ရောက်တိုင်းသတင်းပေးပို့ရမယ်လို့ညွှန်ကြားထားပါတယ်အဲ့ဒီသတင်းပေးပို့တဲ့အတန်းပိုင်းအသုံးပြုသူတွေကိုလည်းခရိုင်မှုဒုခရိုင်မှုတွေကအစင်းစင်းတာဝန်ယူတာဝန်ခံရမှာဖြစ်တယ်လို့လည်းသိရပါတယ်။အရေးပေါ်ကာလတို့တတ်မှတ်တဲ့အဲ့ဒီရက်တွေမှာဖုန်းလိုင်းတွေတနေကုန်ပြတ်ထောက်ဖို့ရှိမရှိဘူးတော့သေချာအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဆက်လက်ပြီးတော့ရန်ကုန်မှာလုံးဝမနေသင့်တဲ့အကြောင်းရင်း6ချက်ကိုတင်ဆက်ပေးကြပါမယ်။နိုင်ငံခြားမှအနေကြပြီးမြန်မာပြည်ပြန်အခြေချတော့မယ်ဆိုရင်တခြားမျိုးတွေကိုစဉ်းစားပါ။ရန်ကုန်ကိုရှောင်သင့်ပါတယ်။ရန်ကုန်မှာမနေသင့်တဲ့အကြောင်း6ချက်ကိုတင်ပြပေးကြပါမယ်။ရာသီဥတုပါရန်ကုန်ရဲ့ရာသီဥတုကအညာဒေသထက်ဆိုပါတယ်။နှွေမှာ40ဒီဂရီထက်ကိုပိုတဲ့အပြင်ရင်ဝိဆူထိုင်းစာများတော့အသားကိုအနဲ့ထူးသလိုပိုပါတယ်။အညာမှာတော့အရေထဲဝင်ရင်အပူတက်တာပဲ။ရန်ကုန်မှာတော့မတက်တာလားပါဘူး။အိမ်ကြီးတိုက်တည်ကြနေလို့လေကလည်းမတိုးတော့ဘူးဆိုပါတယ်။မိုးကြတော့လည်းတပတ်လေးရက်လောက်ရေကြီးပါတယ်။ရေကြီးလို့မြောင်းကြော်နာဒလိုက်တာနဲ့တင်းကြတာလည်းများပါတယ်။ဆူထိုင်းစာညာတော့အိမ်မနေရတာကိုဝမ်မာကတ်ထဲရောက်နေသလိုပါပဲအိမ်နိုင်ရတဲ့တက်သားပရိဘောကတွေမှာမှုတွေတက်လာတတ်ပါတယ်နိုင်ငံခြားပြန်တွေအသေးအေးအောင်ကြောက်တယ်မှုပါဒါတွေသိမဖြစ်ပဲနေလို့အဆင်ပြေတယ်ဆိုတဲ့ဆောင်းရသေးကတော့တစ်နှစ်ကိုနှစ်လထက်တော့မပူတော့ပါဘူးနေဆက်တူကရှင်သန်ချိန်ပါလူတွေဟာတစ်နှစ်ကို၈နာရီဤတည်ထားပါတော့ဒါဆိုရင်၁၆နာရီရှင်သန်ချိန်ရပါတယ်ရန်ကုန်ကဒုသားတွေဟာတစ်နှစ်ကို၁၇နာရီလောက်ပဲရှင်သန်ချိန်ရပါတယ်၅နာရီကလမ်းပေါ်မှာကားကျက်နေလို့အချိန်ကုန်သွားကြလို့ပါဒီတော့တစ်နှစ်ကို၉နာရီဝိုင်းရေးအတွက်အလုံးလုံးမယ်ဆိုတဲ့သူတွေအတွက်မိသားစုကိုကြံပါရင်လိလာတင်ယူရင်ဘာသာရေးစတာတွေအတွက်3နာရီပဲအချိန်ရပါလိမ့်မယ်။အလောက်ကအပြန်ကျင်းသွားမယ်ပြီးရင်အမေအိမ်ဝင်မယ်။အပြန်ရောက်ရင်စာနဲ့နဲ့ဖတ်မယ်ဆိုတာမျိုးကတော့စူကြီးကြီးတောင်းရင်တော့မရနိုင်ပါဘူး။အလောက်ကပြန်ရင်အချိန်နည်းနေပါလိမ့်မယ်။မနက်လေးစောစောထားရအောင်မယ်။အလောက်ကို9နာရီတက်ဖို့ကမနက်9နာရီကအိမ်ကထွက်မှရမှာပါ။နေထိုင်စေးအတွက်စင်ဝထက်တောင်နည်းနည်းတာချင်နေပါပဲ။ပေါ်ကျော်ပြဆူဘဝကနေနေထိုင်မှုပုံစံမျိုးနေနေဆိုရင်တော့တခြားမျိုးတွေထက်တော့ရန်ကုန်ကငွေပိုကုန်ပါတယ်တက်တောင့်တက်တာနေထိုင်မှုပုံစံဖြစ်ခြင်းတော့ငွေကိုတရားခင်းထားမှဖြစ်မှာပါမြို့ထဲမှာနေရင်လူတွေကားတွေပိတ်ကျက်နေပါတယ်နေစရာခန်းတွေကျင်းပါတယ်မြို့ပြန်ထွက်နေရင်တော့ကိုယ်အိမ်ကိုဓာတ်ထန်ဆောင်ရပါလိမ့်မယ်အပြင်မကျအထင်မကျနေရာမှာခြံလေးဝင်းလေးနဲ့နေမယ်ဆိုရင်လည်းဝေရမယ့်စီကစင်ကာပူ UHDBC မကပါဘူးအေဝယ်ပြီးလို့အစင်သင်တက်နေမယ်စင်ကူပါနဲ့အောင်လုံးကြုံရေးအတွက်ခြံစီကိုမြင့်တင်မှရပါလိမ့်မယ်မိအားမြင့်ဆန်အင်ဗာတာတက်ရပါမယ်အခုခေတ်စားနေတဲ့ Star City တို့လို Housing Project တွေမှာနေမယ်ဆိုရင်တော့မဆိုပါဘူးဒါပေမဲ့စဉ်းစားရတာကပေးရတာနဲ့တန်ရလားလန်တက် property လည်းမဟုတ်ပါဘူးလူမှုပတ်ဝန်းကျင်ဆိုရင်တော့ရန်ကုန်ဟာလူတန်းစားဆုံးပါတယ်နေတကာပေါင်းဆောင်ကလူတွေဟာလုံခြုံစားဖို့ရန်ကုန်ကိုလာကြပါတယ်ရန်ကုန်မှာထင်သလောက်မဆန်တော့ဒုစရိုက်မှုကလည်းညာလာပါတယ်ရန်ကုန်မှာတက်တူလှုပ်ရှားတာတန်းငတ်တူလှုပ်ရှားရတာကပုံများပါတယ်ဥပမာနေမျိုးမှာမွေးငါရောင်းနေဆိုရင်မတန်ရှင်းဘူးစားမကောင်းဘူးဆိုရင်အလွန်ဆုံးရောင်းရလာ9ရက်ပါတိတ်ကုန်ကြရင်လာစားတော့ပါဘူးရန်ကုန်မှာကတော့အေးစစ်စစ်ပါပဲမတန်ရှင်းရင်လည်းစားမကောင်းလည်းမသိတဲ့သူကလာစားမှာပါပဲဒူစီရဲ့နေရာသားရောက်ကိုဟာစားမကောင်းမှမသိသူတွေကအငြင်းရှိနေမှာပါ
ဒါကမွေးငါးဆိုင်ကိုဥမာပေးပြောတာပါဒီလိုပဲချင်းထဲဖို့လွယ်တော့ဘာမှမတက်ပဲလှုပ်ရှားကြတဲ့စီးပွားရေးတွေများကြီးပါဒါကြောင့်ရက်ကုန်မှာအစားအသောက်ကအစားစားတဲ့ quality ကိုထိုက်ထိုက်တက်တက်ရဖို့ခက်ခဲပါတယ်ကိုရောင်းတဲ့အစားအသောက်ကိုတိုင်းပြန်မစားရတဲ့ကိုပစ္စည်းကိုပြန်မသုံးရတဲ့စီးပွားရေးလုပ်ငန်းတွေကများပါတယ်ဥစားမှုဆိုရင်တော့အရာရာဟာဥစားမှုကြောင့်မြင့်တက်တယ်နေကြတယ်လို့ဆိုပါတယ်။ရန်ကုန်ဟာဥစားမှုကောင်းကောင်းအောင်မရှိဘူးဆိုတာကိုတော့တော်တော်များများလက်ခံကြမှာပါ။ရန်ကုန်လမ်းတွေဟာလူတွေရဲ့အချိန်လူမှုဘဝနဲ့စီးပွားရေးကိုဆူဆူရတက်ရောက်စေအောင်ဆိုပါတယ်။လမ်းတွေမခင်ဘူးလားဆိုတော့တစ်နှစ်တစ်ခါကိုခင်ပါတယ်။ဒီတလမ်းတွေကိုတစ်နှစ်တစ်ခါခင်တာမျိုးပါအဲလိုလဲဆိုရင်ခင်းထားတဲ့လမ်းကတစ်နှစ်ပဲခံပါတယ်လမ်းကင်းနေလို့ကားပိတ်ပါတယ်လူတွေကခင်းပြီးရင်တော့ပိုအဆင်ပြေသွားမှာပါဆိုပြီးသိခံကြပါတယ်သိခံရတာက3လလောက်ကြာပါတယ်ခင်းပြီးသွားတဲ့အဆင်ပြေမှုကို6လလောက်ရပါတယ်နောက်ပိုင်းတော့လမ်းကပြန်လာပြန်ပါတယ်နောက်နှစ်ကြာတော့ဒီလမ်းကိုပဲပြန်ခင်းပါတယ်3လလောက်ထပ်ပြီးသိခံရပါတယ်ပြီးသွားတော့6လလောက်အဆင်ပြေပါတယ်နောက်တစ်ခါပြန်ပြက်ပါတယ်နောက်နှစ်ပြန်ခင်းရင်3လဆက်သီးခံရအောင်ပါပါဒါကအမြင့်သားဆုံးလမ်းကိစ္စကိုဥပမာပေးတာပါ YBN ကိစ္စလမ်းပင်စည်းတဲ့ကိစ္စကျူးကျော်ကိစ္စရေမြောင်းရေရှမ်းတဲ့ကိစ္စသစ်ဖြင့်ခုတ်တဲ့ကိစ္စမိတာရဲတက်တိုင်ပေါ်တင်တဲ့ကိစ္စလိုင်စင်ပါမစ်ကိစ္စစုံလို့ပါပဲစီးပွားရေးအနေနဲ့ကတော့ရန်ကုန်ဟာစီးပွားရှာဖို့တော့အင်တန်ကောင်းပါတယ်သင်ဟာ professional ကြပြီးလူမှုဆက်ဆံရေးလေးသာကောင်းမယ်ဆိုရင်ပြိုင်ဘက်တွေကိုတာလေးကြော်နိုင်ပါလိမ့်မယ်ဘာဖြစ်လို့လဲဆိုရင်တော့ဒီမှာက professional ကြရင်ဆက်ဆံရေးကဆိုပါတယ်ဆက်ဆံရေးကောင်းနေရင်တကယ်မလုံးတက်ပဲ for sure တွေကညာမြန်ပါတယ်နှစ်ခုလုံးသာအဆင်ပြေတဲ့သူဆိုရင် customer တွေကပြေးလာတန်းစီနေပါလိမ့်မယ်တကယ်လို့တင်ကိုယ်တိုင်ကဒီလိုမဟုတ်ပါဘူးဆိုရင်တော့မပူပါနဲ့အပေါ်မှာပြောခဲ့တဲ့မိုဟင်းငါတဲ့လိုပဲခြေထဲဆရာရဲ့အများကြီးရနိုင်ပါသေးတယ်အခုလိုကိုဗစ်ကာလမှာဆိုရင်အွန်လိုင်းပေါ်ကနေဈေးရောက်လို့ပူလွယ်ပါတယ်ငွေရှာလွယ်တယ်ဆိုပေမဲ့ရှာသမျှငွေကို quality of life လေးရဖို့တလဟောပြန်သုံးရတယ်ဆိုတော့မထူပါဘူးတချို့ကိစ္စတွေမှာငွေသုံးရင်တော့ quality of life ကိုမရနိုင်ပါဘူး free super data ဝါဒေါစာတင်းတင်းလျောပတ်တဲ့ရက် data မှာနေထိုင်ခြင်းဟာမင်္ဂလာတပါလို့ဖျားကဟောပါတယ်သိကြတာကတော့ရန်ကုန်ဟာ free super data မဟုတ်ဘူးဆိုတာပါပဲသူ့ထက်ဆိုတဲ့ data တွေရှိနိုင်ပါလိမ့်မယ်ဒါပေမဲ့သူ့ထက်ကောင်းတဲ့နေရာတွေကိုရွေးချယ်နိုင်အောင်လို့ပါ